င်္ဂလာပါ။လိုက်ချင်တဲ့နေ့ပြန်နေကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့အောင်ကိုပြင်ပါ။ဒီတစ်ခါဒီဗီဒီယိုလေးမှာတော့အာစီကာလို့အလွယ်ခေါင်းနေကြတဲ့ remote control ကအလွယ်လုံးနည်းလေးကိုဒီဗီဒီယိုလေးမှာတင်ဆက်ပေးမှာဖြစ်ပါတယ်။ဒီဗီဒီယိုလေးရဲ့ရည်ရွယ်ချက်ကတော့တောင်းဆိုထားသူကြီးကျေနပ်စေဖို့နဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့မှအစင်းမြင့်တဲ့ idea တွေထွက်ပေါ်လာစေဖို့အတွက်ရည်ရွယ်ပါတယ်ဗျ။ကဲစိတ်ဝင်စားရဆိုရင်တော့ကျွန်တော်တို့တူတူလုပ်ကြည့်လိုက်အောင်ဗျ။ဒါလေးတွေကတော့ Kia မော်တာလေးတွေပါ။ Kia ပါတဲ့မော်တာလေးတွေဖြစ်ပါတယ်။ဒါလေးတွေကိုကျွန်တော်တို့ online shop မှာဝယ်လို့ရပါတယ် shop.mm မှာဝယ်လို့ရပါတယ်ဒါလေးရဲ့မော်တာပါဒါလေးကတော့ gear box ပါဒါလေးတစ်ခုကိုကျွန်တော်တို့1900ပေးရပါတယ် shop.mm မှာဝယ်လို့ရပါတယ်ဗျဒါလေးကတော့ကျွန်တော်တို့ကလေးစော့တဲ့ကားဘိန်းလေးတွေပါဒါလေးကတော့ကျွန်တော် TV antenna မှာပါတယ် TV antenna က aluminum pipe လေးတွေဖြစ်ပါတယ်Aluminium pipe လေးတွေကိုရင်ဆုံးကျွန်တော်တို့ကော်နဲ့ဟော့ဂလူကန်နဲ့ကျွန်တော်ဒီ gear motor မှာပါတယ်လက်တံနဲ့ကတ်မှာဖြစ်ပါတယ်ရင်ဆုံးကျွန်တော်တို့ကကားရဲ့ဒီ RC ကားရဲ့ကျွန်တော်နောက်ဘင်းကိုရင်လုံးမှာဖြစ်ပါတယ်ကျွန်တော်ဘင်းညာနှစ်ဖက်စလုံးကိုတက်ပါမယ်ပြီးတော့ကျွန်တော်တို့ဒီဝင်ရိုးဖြစ်နေလောက်ထားတဲ့ဒီအလူမီနီယမ်ပိုက်လေးတွေမှာပဲကျွန်တော်ကားဘိန်းကိုတက်ပါအောင်မယ်ကော်တီချာထူထည့်ပြီးတော့မှကတ်မှာဖြစ်ပါတယ်နောက်ထပ်ဘိန်းတစ်ခုလည်းတက်ပါအောင်မယ်မော်တာရဲ့သဘောကတော့ကျွန်တော်တို့ plus minus ကအရှိကိုသွားခဲ့တယ်ဆိုရင် minus plus ကနောက်ကိုပြန်သွားမှာဖြစ်ပါတယ်plus minus ပေးလိုက်လို့လက်ရည်လဲခဲ့မယ်ဆိုရင် minus plus ပေးလိုက်တယ်ဆိုရင်တော့လက်ဝဲရည်လဲတာဖြစ်ပါတယ်ဒါမော်တာရဲ့သဘောဖြစ်ပါတယ်ကျွန်တော်လေးကိုစမ်းကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ minus plus ပေးလိုက်တဲ့ခါမှာရှေ့ကိုသွားပါတယ်အဲ့ဒါကိုကျွန်တော်ပြောင်းပြန်ပြန်ပြီးတော့မှ plus minus ပြန်ပေးလိုက်တဲ့ခါမှာနောက်ကိုပြန်သွားပါတယ်ဗျဒါဆိုရင်ကျွန်တော်တို့ RC ကားရဲ့နောက်ဘိန်းတက်လို့ရပါပြီဒါလေးကတော့ကျွန်တော်တို့ဒီ RC ကားအတွက် frame လေးဖြစ်ပါတယ်ဒီ frame လေးကိုကျွန်တော်ပြန်ကားပုံစံပြုလုပ်ထားတာဖြစ်ပြီးတော့မှဒါက composite ပြားနဲ့ပြုလုပ်ထားတာဖြစ်ပါတယ်ပြီးတော့စောစောကပြုလုပ်ထားတဲ့ကျွန်တော်နောက်ဘိန်းအုံလိုက်ကလေးကိုကျွန်တော်တို့က RC ကား body မှာတက်မှာဖြစ်ပါတယ်ကြပါပြီပြီးတော့ကျိုးကိုလည်းကျွန်တော်တို့ကအပေါ်ကိုအပေါက်ဖောက်ပြီးတော့မှအပေါ်ကိုပို့ထားပါတယ်ကျိုးပြန်ဆင်းတဲ့အခါမှာကျွန်တော်လွယ်ကူအောင်လို့ပါကျွန်တော်ရှီရိုနောက်ဆုပ်လုပ်ကြည့်တာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ဒီ gear motor လေးတစ်ခုတော့ကျွန်တော်ရှေ့ဘိန်းအတွက်ပြုလုပ်မှာဖြစ်ပါတယ်ဒါလေးကတော့ gear motor နဲ့ဘိန်းရဲ့ဝင်ရိုးနဲ့ကိုတွဲဖို့အတွက် joint လေးဖြစ်ပါတယ်ဒါလေးကိုလည်းကျွန်တော်တို့ကကော်နဲ့ဆက်မှာဖြစ်ပါတယ်ရင်ဆုံးပိုက်ကလေးတွေကိုကော်ထည့်ပြီးတော့မှကျွန်တော်တို့က gear motor မှာသွားပြီးတော့ကတ်မှာဖြစ်ပါတယ်ဒါဆိုရင်ကတ်လို့ရပါပြီဒါလေးကတော့ရှေ့ဘင်းကိုဘယ်လက်ညာလက်လှည့်အောင်ပြုလုပ်မှာဖြစ်ပါတယ်ဒီဟာလေးကိုလည်းကျွန်တော်တို့ကားရဲ့ body မှာသွားပြီးတော့မှကတ်မှာဖြစ်ပါတယ်အမှားအသင်းဖောက်ထားတဲ့အပေါက်ကလေးတွေကိုတစ်ခါတည်းထည့်ပြီးတော့မှကတ်မှာဖြစ်ပါတယ်ဒီကကြတော့ gear motor ကတစ်စောင်းပုံစံကတ်တာဖြစ်ပါတယ်ဒါကတော့ရှေ့ဘင်းရဲ့ဝင်ရိုးကိုကတ်မှာဖြစ်ပါတယ်ရှေ့ဘင်းကြတော့ရှင်ထားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါဝင်ရိုးကိုကျွန်တော်တို့ခေါင်းပေါက်အနေနဲ့ကတ်တာဖြစ်ပါတယ်ဒီလိုဆိုတော့ကျွန်တော်တို့ရှေ့ဘင်းတက်ပါမယ်ဒါဆိုရင်ကျွန်တော်တို့ RC ကားလေးရပါပြီဒါဆိုရင်ညာကို꿰တာဖြစ်ပါတယ်ကောင်းမြန်ပြန်လှည့်မယ်ကျွန်တော်တို့ဘယ်ကိုပြန်꿰တာဖြစ်ပါတယ်ဒါလေးကတော့꿰နီးစနစ်တစ်မျိုးလေးပါအလွယ်ကူဆုံးအရိုးရှင်းဆုံး
ကားကွေနီလေးဖြစ်ပါတယ်ဒါလေးကတော့ကားရဲ့နောက်မှာအတောင်တက်မှာဖြစ်ပါတယ်အဲ့တော့ပြိုင်ကားပုံစံဒီဇိုင်းပြုတ်တာပါဒါကိုလည်းကျွန်တော်တို့ဟော်ဂလူးကန်နဲ့ပဲကတ်တာဖြစ်ပါတယ်ဒါဆိုရင်တော့ပြိုင်ကားဒီဇိုင်းလေးရပါပြီဒါလေးကတော့ကျွန်တော်တို့ remote control လုပ်မှာဖြစ်ပါတယ်ကျွန်တော် RC ကားအတွက် remote control ပြုလုပ်တာပါဒါလေးကတော့ကျွန်တော်တို့တန်ပြားလေးတွေပါကျွန်တော်တို့အမိုးပြားလေးတွေကိုဖြတ်ထားတာဖြစ်ပါတယ်အလုံးပေါင်း10ပြားရှိပါတယ်ဒါလေးကတော့ခလုတ်တင်မှုအတွက်ခုံစလုပ်တာဖြစ်ပါတယ်ဒါကတော့သွားကြထိုးတံမှာဒါကတော့ကျွန်တော်တို့ပိုက်ကလေးတွေပါအရင်ဆုံးကျွန်တော်တို့က remote control အတွက်ခလုတ်အရင်လုပ်မှာဖြစ်ပါတယ်လက်နဲ့ကင်ပြီးတော့မှရှည်ရိုးနောက်ဆုပ်ဒါမှမဟုတ်လဲဘယ်ညာကွေ့ဖို့အတွက်ခလုတ်အရင်ဆုံးပြုလုပ်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်ခုံပေါ်မှာတင်ပြီးတော့မှဘယ်ညာရွှေ့ဖို့အတွက်ဖြစ်ပါတယ်ဒါလေးကတော့ပိုက်ကလေးပါဒါကကျွန်တော်တို့ remote control ကင်တဲ့နေရာမှာလက်မနဲ့ရွှေ့ရမယ်ခလုတ်နေရာလေးကိုပြုလုပ်တာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ခုံလေးပေါ်မှာတင်လိုက်ပါတယ်ကျွန်တော်တို့ကအသေးပုံစံမျိုးမျိုးပဲနဲ့ဘယ်ညာလှည့်လို့ရအောင်အရှင်ပုံစံဖြစ်ဖို့အတွက်ကျွန်တော်တို့ကဂျားထဲမှာပိုက်ကလေးခံပြီးတော့မှတက်တာဖြစ်ပါတယ်ဟော်ဂလူးကန်နဲ့ကပ်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဘယ်ညာရွှေ့လို့ရတဲ့ခလုတ်ရှင်လေးရပါပြီဒါလေးကိုကျွန်တော်တို့ကခလုတ်ထဲမှာပါတယ်ကျွန်တော်လျှက်စစ်ကူးဖို့အတွက်ကျွန်တော်ကြီးနှန်းချောင်းလေး2ချောင်းထည့်ပါတယ်ပြီးတော့ခလုတ်ကိုဘယ်ညာရွှေ့တဲ့အခါမှာဘယ်ညာရွှေ့ပြီးသွားတဲ့အချိန်ကျွန်တော်ခလဲစင်တာမှာပြန်ပြီးရောက်ဖို့အတွက်ကျွန်တော်တို့ကကြက်ပေါင်ဝင်းလေးနဲ့ခလဲကြအောင်ထိန်းတာဖြစ်ပါတယ်ရပါပြီဒါဆိုရင်ဘယ်ညာရွှေ့မယ်ဘယ်ညာရွှေ့လို့ပြီးသွားရင်ခလဲစင်တာမှာကြာတာမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့တန်ပြားလေးတွေကပ်ပါမယ်တန်ပြားလေးတွေနဲ့အပေါ်ကတွန်းနှန်းကျိုးနဲ့ထိမိအောင်ကျွန်တော်တို့တရားချိန်ပြီးတော့မှပြုလုပ်မှာဖြစ်ပါတယ်ပြီးတော့ဒီတန်ပြားလေးတွေကိုလည်းကျွန်တော်502ကော်နဲ့အပေါ်မျက်နှာပြင်ကိုမထိစေဘဲနဲ့ကတ်မှာဖြစ်ပါတယ်ဒီလိုမျက်နှာပြင်ကိုထိခဲ့မယ်ဆိုရင်လျှက်ကူးမှုမှာအနောက်ရက်ဖြစ်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် remote control အတွက်ခလုတ်ကလေးရပါပြီခြေရိုးနောက်ဆုံးနဲ့ဘယ်ညာခလုတ်ကလေးဖြစ်ပါတယ်ပြီးတော့ကျွန်တော်တို့တန်ပြားလေးပေါ်မှာကျွန်တော်တို့ minus plus သတ်မှတ်ပါမယ်ကိုစိတ်ကြိုက်သတ်မှတ်မှာဖြစ်ပါတယ်ကျွန်တော်တို့မော်တာကိုလျှက်စစ်လွတ်လိုက်တဲ့အခါမှာကျွန်တော်တို့ဘယ်လက်ညာလက်ဖြစ်သွားစေဖို့အတွက်ကျွန်တော်တို့ replace minus ကိုကျွန်တော်တို့ထည့်တာဖြစ်ပါတယ်ပြီးတော့ plus ဆိုလဲ plus ကို down နှမ်းထားမှာဖြစ်ပါတယ် minus ဆိုလဲ minus ကို down နှမ်းထားမှာဖြစ်ပါတယ်မယ်ဆိုရင် plus ရဲ့ minus ရဲ့ plus ရဲ့ဖြစ်ပါတယ်ဒါလေးတွေကိုကျွန်တော်တို့ကဝါကျိုးနဲ့တွဲပါမယ်ကျွန်တော်တို့ plus လို့သတ်မှတ်ထားတဲ့နေရာမှာကျွန်တော်ဝါကျိုးအနီကိုသုံးပြီးတော့မှလိုက်ပြီးတော့မှဒီတန်ပြားလေးတွေမှာ join ထားပါမယ်တန်ပြားလေးတွေကိုကျွန်တော်တို့ကျိုးနီလိုက်ပြီး join တာဖြစ်ပါတယ်
ကျွန်တော်နောက်တစ်ခုကအကျိုးနဲ့ကို minus အဖြစ်နဲ့ကိုသတ်မှတ်ထားတဲ့ပုံမှာကျွန်တော်တို့ကျိုးနဲ့ကိုလိုက်ပြီးတော့မှ join မှာဖြစ်ပါတယ်ဒါဆိုရင်အနီကိုကျွန်တော်down ပြက်အနက်ကို down ပြက် join ထားပါတယ်ဒီမှာအနီကို down ပြက်ဒီဘက်ကအနက်ကိုလည်း down ပြက် join ထားပါတယ်ခလုတ်ရဲ့တစုံစီမှာကျွန်တော်တို့အနက်ကိုအနက်ချင်း join ထားပြီးတော့မှအနီကိုအနီချင်း join ထားတာဖြစ်ပါတယ်ဒါခလုတ်နှစ်စုံမှာဒီမှာဆိုရင်ကျွန်တော်တို့ battery ကနေပြီးတော့မှ battery နဲ့ချိတ်ဆက်ဖို့အတွက်အနက်နေရာကိုပဲကျွန်တော်တို့ minus ကျိုးအနက်ကျိုးတက်ပါတယ်အပေါင်းနေရာမှာအနီကျိုးတက်ထားလိုက်ပါတယ်ဒါကိုကျွန်တော်တို့ကတက်ခဲနဲ့ join မှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ lithium battery တက်ခဲတစ်ခုထည့်ပါမယ်ကိုဘကချိန်ဆလို့ရအောင်ကျွန်တော် battery ကိုလည်း plus နေရာမှာအနီတက်ပြီးတော့မှ minus နေရာမှာအနက်ကိုတက်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ remote control ရပါပြီဗျာဒါလေးက remote control လေးပါဘယ်ကို꿰မယ်ညာကို꿰မယ်ဒါကရှေ့တူနောက်ဆုတ်ဖြစ်ပါတယ်ဒါကဘယ်ညာ꿰မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရှေ့ဆုံးမှာရှိတဲ့ motor မှာ join မှာဖြစ်ပါတယ်ဘယ်ညာ꿰ဖို့အတွက်ပါဒါကတော့ရှေ့နောက်ဖြစ်တဲ့အတွက်နောက်ဘိန်းမှာ join မှာဖြစ်ပါတယ်နောက်ဘိန်းရဲ့ motor လေးမှာ join မှာပါဒါကိုကျွန်တော်တို့ဘယ်ညာ꿰တဲ့ခါမှာဘယ်ညာ꿰ဖို့မှန်ကျွန်တော်တို့ချက်စစ်ကြည့်ပါမယ်ကျွန်တော်တို့ကဘယ်ဘက်ကို꿰ကျင်တာဖြစ်တဲ့အတွက်ဆက်ရကမှာဘယ်ကို꿰တာမဟုတ်လဲညာကို꿰တာဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့ကပြောင်းပြန်ပြီးတော့မှ join ကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ဘယ်ကို꿰တာဖြစ်ပါတယ်အဲ့လိုမှမှန်ဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ကဘယ်꿰ဖို့အတွက်ကျွန်တော်တို့အနီနဲ့ကိုပြောင်းပြီးတော့မှတက်လိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့ remove မှာတက်ပြီးတော့ PT motor မှာလာပြီးတော့မှတက်မှာဖြစ်ပါတယ် motor မှာတက်မှာပါဆိုရင်တော့စမ်းကြည့်ပါမယ်ဒါဆိုရင်ဘယ်ဘက်꿰ပါတယ်ဒါဆိုရင်ညာဘက်꿰ပါတယ်ဒါဆိုရင်တော့ဘယ်ညာ꿰မှာကျွန်တော်တို့ကဒီဘက်ခလုတ်တစ်ခုအတွက်ဆင်ပြေတော့ပါပြီကျွန်တော်ဒီဘက်ခလုတ်ပြီးဖြစ်တဲ့အတွက်ကြောင့်မလို့နောက်ဘက်ကျွန်တော်ဘိန်းရှေ့နောက်ကိုတူဖို့အတွက်အဲ့ခလုတ်ကိုလည်းကျွန်တော်တို့ကျူးနဲ့ join ပါမယ်ဒီမှာနောက်မော်တာမှာပါတယ်ကျူးနဲ့ join လိုက်ပါတယ်ဒါဆိုရပါပြီဒါဆိုရင်ကျွန်တော်တို့ remove control တစ်ခုရပါပြီစမ်းကြည့်ပါတယ်ရှေ့တူနောက်ဆုံးမှာလည်းအဆင်ပြေပါတယ်ဘယ်ညာ꿰မှာလည်းအဆင်ပြေပါတယ်တက်ထားတဲ့ကျိုးလေးတွေငြိမ်သွားအောင်ကျွန်တော်တို့တိတ်နဲ့ကပ်ပြီးတော့မှထိမ့်ပါတယ်ကျွန်တော်စပြီးတော့မှမောင်းကြည့်ပါမယ်ဒါကဘယ်ညာဒါကရှေ့နောက်ပါရှေ့တူတာဖြစ်ပါတယ်နောက်ပြန်ဆုပ်ပါမယ်နောက်ပြန်ဆုပ်ပါတယ်ဒီမှာဘယ်꿰မယ်အဲဆိုတော့ကျွန်တော် remove control ကားလေးရပါပြီကျွန်တော်တောင်းဆိုထားတဲ့မိတ်ဆွေအတွက်ကျွန်တော် RC လို့ခေါ်တဲ့ remove control ကားလေးပြုလုပ်နည်းလေးပြီးပါပြီဗျဒီဗီဒီယိုလေးကြည့်ပြီးတော့မှနှစ်သက်ကျေနပ်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုရင်တော့ like လေးပေးခဲ့ပါဦးမြတ်တကယ်လို့နှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြအောင်မြတ်